ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတရုတ်ရဲ့သဘောထားနဲ့တညီတညွတ်တည်းရှိတယ်လို့ပူတင်ကပြောပါတယ်။ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတရုတ်သမ္မတရှီကျင်းပင်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုမီးနဲ့မကစားဖို့တတိပေးခဲ့ပြီးနောက်ပူတင်အစိုးရကထိုင်ဝမ်နဲ့ပတ်သက်လို့တရုတ်ရဲ့သဘောထားနဲ့တညီတညွတ်တည်းရှိတယ်လို့ပြောပါတယ်။ကျွန်တော်တို့အနေနဲ့ဒစိတဝမ်းနဲ့ရှိနေပါလေ။ကျွန်တော်တို့အနေနဲ့တရုတ်ရဲ့အချုပ်ချာအာဏာနဲ့နယ်မြေတည်တံ့ခိုင်မြဲမှုကိုအလေးထားပါလေ။ဒီကဘာပေါ်မှာရှိတဲ့ဘယ်နိုင်ငံကမှဒါနဲ့ပတ်သက်ပြီးမေးခွန်းထုတ်ခွင့်မရှိဘူးလို့ယုံကြည်ပါတယ်လို့ရုရှားဆိုရပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကဆိုပါတယ်ဒီလိုပြုမှုဟာနိုင်ငံတကာမျက်နှာစာမှာတင်းမာမှုတွေပုံမှုစိုးဝါးစေုံပဲရှိမှာပါလို့သူကပြောပါတယ်ကမ္ဘာစူပါပါဝါအင်အားကြီးနှစ်နိုင်ငံဖြစ်တဲ့အမေရိကန်နဲ့တရုတ်တို့ရဲ့သမ္မတနှစ်ဦးကြားဇူလိုင်28ရက်နေ့ကဖုန်းခေါ်ဆိုဆွေးနွေးမှုတင်းမာထိုင်ဝမ်အရင်းနဲ့ပတ်သက်ပြီးမီးနဲ့မကစားဖို့သမ္မတရှီကျင်းပင်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုတတိပေးခဲ့ပါတယ်။အဲ့ဒီဖုန်းပြောဆိုမှုဟာကမ္ဘာအင်အားကြီးနှစ်နိုင်ငံကြားတင်းမာတဲ့ဆက်ဆံရေးကိုပုံမှန်ပြန်ဖြစ်စေဖို့ရည်ရွယ်ချင်းဖြစ်တယ်လို့အင်ဖြူတော်ကဆိုပေမဲ့အင်ဖြူတော်ကလိုလားတဲ့ရလဒ်တော့မရရှိခဲ့ပါဘူး။ယူကရိန်းကိုစစ်ပွဲဆင်နွှဲခဲ့ခြင်းအတွက်ရုရှားသမ္မတပူတင်ရဲ့အစိုးရကိုကမ္ဘာလုံးဆိုင်ရာဘန်နာရေးနဲ့တန်တမာရေးမျက်နှာစာကဖယ်ကျင်ဖို့အနောက်နိုင်ငံတွေကကြိုးပမ်းချိန်မှာရုရှားနဲ့တရုတ်တို့ဟာသူတို့ရဲ့ဆက်ဆံရေးကိုထိန်းသိမ်းနိုင်ခဲ့ပါလေ။တရုတ်ဟာရုရှားရဲ့အကြီးမားဆုံးကုန်သွယ်ဖက်ဖြစ်ပြီးယမန်နှစ်ကကုန်သွယ်မှုပမာဏဟာအမေရိကန်ဒေါ်လာ149ဘီလီယံထိရှိခဲ့တယ်လို့တရုတ်ကောက်ခွန်ဌာနကထုတ်ပြန်ပါလေ။ယူကရိန်းကိုစစ်ပွဲဆင်နွှဲခဲ့တဲ့ရုရှားကိုဝေဖန်ပစ်တင်ဖို့တရုတ်ကငြင်းဆိုခဲ့ပြီးရုရှားပေါ်ပြင်းထန်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ခဲ့တဲ့အမေရိကန်နဲ့နေတိုးကိုတော့ပြင်းထန်ဝေဖန်ခဲ့ပါတယ်။တရုတ်ကဒီမိုကရေစီစနစ်ကျင့်သုံးပြီးကိုယ့်ဘာကိုအုပ်ချုပ်နေတဲ့ထိုင်ဝမ်ကို၎င်းတို့ရဲ့ပိုင်နက်နယ်မြေဖြစ်ရှုမြင်ထားပြီးထိုင်ဝမ်အနေနဲ့တရုတ်ရဲ့သိမ်းပိုက်ခြင်းကိုခံရနိုင်တဲ့အန္တရာယ်အောက်မှာအမြဲတစေရှိနေပါတယ်။ယူကရိန်းကိုရုရှားကစစ်ပွဲဆင်နွှဲပြီးနောက်တရုတ်အနေနဲ့ထိုင်ဝမ်ကိုအလားတူလှုပ်ဆောင်လာနိုင်တယ်ဆိုတဲ့စိုးရိမ်မှုတွေမြင့်တက်ခဲ့ပါတယ်။အမေရိကန်သမ္မတဂျိုးမိုင်ဒန်နဲ့တရုတ်သမ္မတရှီတို့ဟာဇူလိုင်28ရက်နေ့ကနှစ်နာရီကျော်ကြာတယ်လီဖုန်းဆွေးနွေးပြောဆိုခဲ့ခြင်းကသူတို့နှစ်ဦးလူချင်းတွေ့ဆုံမဲ့စီဝေးတွက်အစီအစဉ်ဆွဲဖို့တော့သဘောတူညီခဲ့ပြီးထိုင်ဝမ်နဲ့ပတ်သက်ပြီးအမေရိကန်အနေနဲ့မီးနဲ့မကစားဖို့ရှီကတတိပေးခဲ့ပါတယ်။အမေရိကန်သမ္မတဂျိုးမိုင်ဒန်စာတင်တာဝန်ယူခဲ့ပြီးနောက်ပိုင်းခုတစ်ချိန်ဟာသူတို့နှစ်ဦးကြား၅ချိန်မြောက်ဆက်သွယ်ပြောဆိုမှုဖြစ်ပြီးလူချင်းတွေ့ဆုံမဲ့အစည်းအဝေးကတော့ခေါင်းဆောင်နှစ်ဦးကြားပထမဆုံးချိန်ဖြစ်ပါတယ်။